မင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်နေတဲ့ Editorial စကားဝိုင်းကိုတင်ဆက်လိုက်ပါတယ်ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့2019ကိုငြိမ်းချမ်းရေးနှစ်လို့သတ်မှတ်ထားခဲ့ပါတယ်နောက်တစ်ခုကလည်း NLD အစိုးရတက်လာတော့ကျွန်တော်တို့ Federal ပြည်ထောင်စုပေါ်တွင်ရဲ့ဒီမိုကရေစီရေးနဲ့ငြိမ်းချမ်းရေးကိုအဓိကဦးဆောင်ပြီးတော့ဦးတည်ပြီးတော့လုပ်ခဲ့ပါတယ်အခုကျွန်တော်2019အကုန်မှာငြိမ်းချမ်းနဲ့ပတ်သက်တာ Federal နဲ့ပတ်သက်တာဘာတွေလုပ်နိုင်ခဲ့ပြီလဲနောက်တစ်ခုကလည်း2018မှာကျွန်တော်တို့ဘာတွေပြောလိမ့်မယ်အဲ့ဒါနဲ့ပတ်သက်လို့ဆွေးနွေးဖို့ဖိတ်ခေါ်လာတော့ဆရာဦးမောင်စိုးနဲ့ဆရာဇီယာသူပါဆရာဝဆမေးပေးရစေဆရာကျွန်တော်တို့ငြိမ်းချမ်းရေးနှစ်2019ပေါ့နော်ဒီတစ်နှစ်အတွင်းမှာငြိမ်းချမ်းရေးနဲ့ပတ်သက်တာအဲ့လိုပဲဖက်ဒရယ်နဲ့ဒီမိုကရေစီကြီးကျွန်တော်တို့ဘာတွေရခဲ့လဲဒေါန်ဆန်းစုကြည် NLD ဆိုတာတက်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ငြိမ်းချမ်းရေးလုပ်ငန်းစဉ်စပြီးတွန်းတွန်းတိုက်လို့တွန်းတွန်းတက်တက်လုပ်မယ်ဆိုစခဲ့တာပေါ့ဒီ2016မှာကျွန်တော်ပထမအကြိမ်ပင်လုံညီတာခံလုပ်တယ်2019ကိုငြိမ်းချမ်းရေးနှစ်ကျင်းညာတယ်အဲကျွန်တော်တို့ဒုတိယအကြိမ်ပင်လုံညီတာခံလုပ်တယ်အဲ့တော့ဒီမှာဘာတွေ့ရလဲဆိုတော့ဒေါန်ဆန်းစုကြည်နေနဲ့ကတော့ဦးသိန်းစင်အစိုးရလက်ထက်ကလုတ်ခဲ့တဲ့ NCA ကိုဆက်ပြီး carry လုပ်အဲ့တော့တစ်ဖက်ကလည်းတက်ကလည်းပဲ NCA ကိုငုံဖြစ်ဆုတ်ကန်ထားတယ်အဲအဲ့တော့သူအနေနဲ့တက်ရဲ့သဘောတူညီမှုမရှိရင်လည်းပြောင်းလို့မရဘူးအဲ့တော့ NCA ဆက် carry လုပ်လာအဲ့တော့2019ငင်းငယ်ရင်းနဲ့မှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့တကွာ NCA လက်မှတ်ထိုးထားတဲ့အဖွဲ့တွေနဲ့ပတ်သက်ပြီးတော့စူးစမ်းပြီးမဲ့ဒီ UNF ကမအောင်မြင်ခဲ့အဲမအောင်မြင်ခဲ့တယ်ပြင် UNF ကKNA တို့ SSPB တို့ကနှုတ်ထွက်သွားပြီးတော့ဒီမြောက်ဝဲမဟာမိတ်ဖွဲ့ခုနှစ်ဖွဲ့ဆိုပေါ်လာအဲ့တော့တစ်ဖက်က UNFC မှာသူ၄ဖွဲ့ကြံတယ် UNFC နဲ့ကျွန်တော်တို့ NC လက်မှတ်ထိုးညှိနှိုင်းတာဒီအခုတက်တီမအောင်မြင်သေးဘူးပေါ့နော်စူးစမ်းနေသေးပေါ့အဲ့တော့ဒီဇင်ဘာလာတဲ့ထိုးပြစ်လိမ့်မယ်ဆိုတော့ November ကထိုးပြစ်လိမ့်မယ်ဆိုတော့အတန်တွေထွက်ပြီမယ်ဒီနေ့ထီတော့အဲ့ရက်လက်ကိုကျွန်တော်မတွေ့ရသေးဘူးအဲ့တော့တစ်ဖက်ကလည်းပဲဆိုလို့ရှိရင်ဒီ NC လမ်းကြောင်းတိုင်းမသွားဘူးဆိုကြေညာတဲ့မြောက်ဝဲခုနှစ်ဖွဲ့ပေါ်လာအဲ့တော့ညင်ငယ်ကြီးတွေမှာကျွန်တော်တို့ကပြစ်ခါအသစ်တွေကျွန်တော်တို့ကတွေ့ရအဲ့တခါဒုတိယကြိမ်ပင်လုံညီလာခံမှာလည်းပဲကျွန်တော်တို့ကသဘောတူညီချက်38ချက်ရတယ်ဆိုပေမဲ့ဒါလည်းစကားပြောစရာဖြစ်လာ။ဘာဖြစ်လာလဲဆိုတော့ဒီဒုတိယကြိမ်ပင်လုံညီလာခံမှာဆုံးဖြတ်တဲ့ပုံစံနဲ့ပတ်သက်ပြီးတော့အငင်းပွားဝယ်ဖြစ်လာ။ဒါတကယ်ပဲသဘောတူဘူးလားမတူဘူးလားဆိုတဲ့ဟာပြဿနာဖြစ်တာ။နောက်တစ်ခုကလည်းအမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲနဲ့ပတ်သက်လို့ရှမ်းနဲ့ရခိုင်မှာလုတ်ခွင့်မရခဲ့တာ။ဒါလည်းပြောစရာဖြစ်ခဲ့တာ။ဒါကကျွန်တော်တို့ကဒုတိယဒီ2019မှာတွေ့ခဲ့တာအဲ့တော့ငင်းငယ်လေးနှစ်မှာကျွန်တော်တို့ကတကယ်တမ်းရှောက်တဲ့အခါမှာကျွန်တော်တို့ကကြုံခဲ့ရတဲ့အခက်အခဲတွေပေါ့နော်ဒါချောချောမုံမွေတော့မရှိဘူးဒါရင်ဆိုင်ဖြစ်ရှင်းမှုစူးစမ်းနေတယ်အဲ့တော့အခုတတိယအကြိမ်ပင်လုံညီတာငါကြိုတဲ့နှစ်မှာဒီအကြိုပေါ့အခုဇန်နဝါရီလမှာလုံမယ်လို့ကြိုတဲ့ချိန်မှာတော့ရှမ်းနဲ့ပတ်သက်လို့ကတော့ဒီမျိုးသားစစ်ညီလာခံကို link မှာလုတ်ခွင့်ပြုလိုက်နော်ဒါဟိုဘက်ကလည်းသဘောတူတယ်လို့ဆိုတယ်အဲ့တော့အမျိုးသားစစ်ညီလာခံရှမ်းပြည်နယ်မှာတော့ရောက်အဲ့တဖက်ကရောရခိုင်မှာတော့လုတ်ခွင့်မရသေးဘူးအဲ့တော့နောက်တစ်ခါဒီ UNFC ပါမပါမသိသေးဘူးမြောက်ဝဲခုနှစ်ဖွဲ့ပြဿနာဖြစ်ရှင်းလို့မရသေးဘူးအဲ့တော့တဖက်ကကျွန်တော်တို့အကောင်းမျောလင်းလို့ရတာကတရုတ်ပြည်မှာနဲ့မဟာဆိုးရဲ့ဆက်ဆံရေးဒီဘက်မှာတိုးတက်လာတိုးတက်လာတဲ့အခါမှာကာဝေးဦးစီးချုပ်လည်းတရုတ်ပြည်သွားတယ်အဲတရုတ်သမ္မတရှီကျင်ပင်နဲ့တွေ့တယ်ဒေါန်ဆန်းစုကြည်လည်းသွားတယ်တရုတ်သမ္မတရှီကျင်ပင်နဲ့ထပ်တွေ့တယ်ဒါဒီပြီးခဲ့တဲ့လပိုင်းနေမှာဒီမှာကျွန်တော်တို့ကဘာကိုတွေ့ရလဲဆိုတော့ဒီညီညာရင်းနဲ့ပတ်သက်ပြီးတော့အစွမ်းကုန်ကူညီမယ်ဆိုတဲ့ဟာကိုကျွန်တော်တို့ကဒီအခောက်တိုင်းအခောက်တိုင်းမှာကြားရတယ်။အဲတစ်ဖက်ကလည်းအဲပြီးခဲ့တဲ့ကျွန်တော်တို့ JCM ဆွေးနွေးပွဲမှာနဲ့တူတယ်။ကာဝေးဒုကာဝေးဦးစီးချုပ်ကအားလုံးပါဝင်ရင်းနဲ့ပတ်သက်ပြီးပြောဆိုလာတဲ့အတန်တွေကြားရတယ်။နော်အဲ့ဒါဆိုလို့ရှိရင်တရုတ်ကပါဝင် negotiate လုပ်မှုပါဝင်ညှိနှိုင်းမှုနဲ့ဒီတတိယကြိမ်ညီလာခံမှာအားလုံးပါဝင်နိုင်မလားဆိုတာမျှော်လင့်စရာတော့ဖြစ်တယ်။ကဲဆရာဆရာတော့ဒီကတော့ဒါငင်းငယ်ရေးနှစ်ပေါ့နော်ငင်းငယ်ရေးနှစ်အတွင်းမှာ NCA တရားဘက်ဆက်ပြီးတော့အကောင့်တက်ပေါ်မှုမှာထပ်မတိုးလာခဲ့ဘူး UFC ကြံနေမြောက်ပိုင်းခုနှစ်ဖွဲ့ကြံနေသေးတယ်ဒါပေမဲ့အခုမျောလင်းချက်ကတော့တရုတ်ရဲ့ဂျာဝင်မှုနဲ့ကျွန်တော်တို့ပို့ပြီးတော့တတိယပင်လုံးမှာပို့ဖြစ်လာနိုင်လားလို့ဆရာသုံးသပ်တော့ပါတယ်ဆရာစီရဲ့သူလည်းကျွန်တော်ဒီမေကူမဲမေးပြရစီဆရာ2019ငင်းငယ်ရေးနှစ်ကပြီးတော့မယ်ကျွန်တော်တို့တချို့ကလည်းပြောကြတယ်ဒီဟာကျွေးကြော်တန်လောက်ပဲကြံခဲ့တယ်လို့လည်းတော်တော်ပြောကြပါတယ်ဝေဖန်တဲ့လူတွေကလည်းသူတပြင်းတော့ဒီ NCA အဖွဲ့ထဲမှာသူ့ရဲ့လုပ်ငန်းစဉ်တွေမအောင်မြင်အောင်ပြီးမြောက်မလုံနိုင်ခဲ့တဲ့ပုံမှန်ဝေဖန်မှုတွေလည်းရှိတယ်အဲ့တော့ဆရာအနေနဲ့ဒီ2019အတွင်းမှာတကယ်မြင်သာတင်သာကျွန်တော်တို့ပါလေငញ្ញမ်းရင်းနဲ့ဖက်ဒရယ်ကိစ္စတွေပါလေရခဲ့လဲပြီးရင်2018ကိုပါလေဆက်သေးသွားမယ်ဆရာပြည့်စုံဆွေးနွေးပေးပါဦးဆရာအဓိကတော့ပင်လုံညီလာခံဒုတိယကြိမ်ထပ်လုပ်တာပေါ့ဆိုတော့ထပ်လုပ်တယ်နောက်တည်သားတဲ့ဟာတခုကတော့ဒေါန်ဆန်းစုကြည်ကအဲ့တစ်ခေါက်တော့ဝင်ဆိုရင်ဒါတော်တော်ကြာကြာထိုင်လိုက်တယ်ပေါ့နော်3နာရီလား4နာရီလားမသိဘူးဇက်တိုက်စီဝေးထိုင်လိုက်တော့ကျွန်တော်ကြားဘူးတလောက်တော့ဒါသူအကြဆုံးဒီစီဝေးတခုမှကျွန်တော်တို့ထိုင်တာဖြစ်တယ်ပေါ့နော်အဲ့တော့သူ့အနေနဲ့လည်းဒါဒေါန်ဆန်းစုကြည်ကထိတ်ဆုံးအောင်ပုံကိုဖြစ်တယ်ငြိမ်းချမ်းကိစ္စမှာလည်းသူကိုယ်တိုင်ကဒါသူဦးစားပေးဆိုပြီးတော့သူစတက်လာတယ်ကပြောခဲ့တဲ့ဟာဖြစ်တဲ့အခါကျတော့
ဒီ2019ကတော့သူငြိမ်းချမ်းရေးဖြစ်စဉ်ရှုပ်ထွေးမှုတိမ်မွေးမှုသူ့အနေနဲ့ကောင်းကောင်းကြီးနားလည်သွားတယ်ပေါ့နော်အဲ့ဒါကတော့ပြောရမယ်ဆိုရင်တော့မြန်မာပြည်အတွက်တော့အရန်ကောင်းတယ်သူ့အတွက်တင်မကောက်ဘူးပေါ့နော်သူ့အတွက်ကောင်းတာတော့အထူးပြောစရာမရှိဘူးမြန်မာပြည်အတွက်လည်းဒါကောင်းသွားတယ်တစ်ဖက်မှာကြတော့ဘာအားနည်းချက်တွေကျွန်တော်တို့ရှိနေလဲဆိုတော့သူက formal တအားဆန်တယ်ပေါ့နော်ဒီငြိမ်းချမ်းရေးဖြစ်စဉ်ကအဲ့တော့များသောအားဖြင့်တော့ကျွန်တော်နားလည်တာဒီငြိမ်းချမ်းရေးဖြစ်စဉ်မှာကဒီပင်လုံးကြီးလာကန်လို့ဟာမျိုးမစခင်ဒီစံကျင်ဘက်အဖွဲ့ပဲဖြစ်ဖြစ်ဒါဒီထဲမှာပါနေတဲ့ဒါပါတနာတွေပေါ့နော်ဒီအဖွဲ့စည်းတွေအများကြီးရှိတယ်သူတို့အချင်းချင်းနဲ့အစိုးရနဲ့တပ်မတော်နဲ့အဲ့လိုမျိုးသူတို့အချင်းချင်းကြားထဲမှာအကျိုးဆောင်မဲ့လူတွေဆိုအထူးသဖြင့်အရန်အလုံများပြီးတော့သူက informal meeting တွေပေါ့နော်လူသဘောတွေ့ဆုံမှုတွေကျွန်တော်များများလုပ်ဖို့လိုတယ်ပေါ့နော်အဲ့ဒီဟာမှနားလည်မှုရပြီးတော့မှတကယ် formal တိုက်ပုံတွေပါနေနဲ့ဒါတိုင်းသားဝတ်စုံတွေနဲ့တက်ကြတဲ့ပွဲကြတော့မှဒါနောက်ဆုံးဆုံးဖြတ်ချက်တွေလုပ်ရတာအခုကျတော့ဘလို့ပြန်ဖြစ်နေလဲဆိုတော့ဟိုဆွေးနွေးပွဲကြီးရောက်တော့မှပဲဒါကဆဆွေးနွေးရတယ်လို့ဖြစ်နေတော့အဲ့ဒီမှာကျတော့ဟိုနိုင်ငံရေးသဘောပူဆောင်သွားတဲ့ခါကျတော့တယောက်နဲ့တယောက်ဒါအပေးယူအချော့တင်းလောက်ရတာနည်းနည်းကြက်သွားပုံပေါ်တယ်ပြီးတဲ့ခါကျရင်ဟိုကိုဘကအချော့ပေးလိုက်ရရင်ကို့အဖွဲ့ကဂျာထဲမှာကိုကလူရဝင်မာတော့မလားအဲအဲ့ဒါမျိုးပေါ့နော်အဲအချော့ပေးလိုက်တဲ့လူဆိုပြီးတော့ဖြစ်သွားမလားအဲ့ဒါမျိုးဆွေးရင်စိတ်တွေလည်းကျွန်တော်တို့မြင်နေရတယ်နောက်တစ်ခုကကျတော့ဗာလဲဆိုတော့ရခိုင်ကိစ္စပေါ့ရခိုင်ကကျွန်တော်တို့တင့်ဝက်လောက်မှာစဖြစ်လိုက်တဲ့ခါကျတော့ဒေါန်ဆန်းစုကြည်ရောကျွန်တော်တို့သူ့အားကိုရတဲ့ထိတ်တန်းလက်ထောက်တွေပေါ့နော်အစိုးရအဖွဲ့တွေကဥကြုံတင်ဆွေတို့အပါဝင်ဒီဥစော်ထေးတို့ဘာတို့ပေါ့နော်သူတို့တွေကအဲ့ဘက်ကိုတခါတည်းကျွန်တော်တို့ပါသွားတယ်ပါသွားတဲ့ခါကျတော့ငြိမ်းချမ်းရေးကိုလည်းဒါအထိုက်အလျောက်လူတယောက်ဆိုတာကျွန်တော်တို့24နာရီအချိန်7နာရီရှိတဲ့အတွက်အတော်အသင့်တော့ကျွန်တော်တို့ယော့သွားတာသိကြတယ်ပေါ့နော်ဆိုတော့ပြောရမယ်ဆိုရင်ငြိမ်းချမ်းရေးကကျွန်တော်2019ဒီ2019ငြိမ်းချမ်းရေးနှစ်ဖြစ်တဲ့အတွက်တိုးတက်မှုတွေအတန်အသင့်ကျွန်တော်တို့ရှိတယ်နားလည်မှုတချို့ရခဲ့တယ်ဒါပေမဲ့ခုနကနှစ်ချက်ပေါ့နော်ဒါအလွတ်သဘောဆွေးနွေးမှုတွေကျွန်တော်တို့များများလုပ်ဖို့လိုတယ်။အဲနောက်တစ်ခုကကြတော့ရခိုင်ကိစ္စကဝင်ပြီးတော့ဒါအာယုံတွေကိုကျွန်တော်တို့ဆွဲယူသွားတယ်။အင်အားတွေကိုဆွဲယူသွားတယ်ပေါ့နော်။ကျွန်တော်တို့အဲ့လိုမြင်ပါတယ်။ဟုတ်တယ်ခင်ဗျာ။ဆရာစီတူကတော့တချို့ဟိုရောက်တဲ့တလောက်မရောက်ခဲ့ရတဲ့အတက်လာတွေပေါ့ဗျာ။သူတတဲ့တော့အရင်တော့လို့ informal အပြင်မှာညှိထားတာတွေတကယ်တမ်းကျတော့အစည်းအဝေးတွေကြတော့မှလက်မှတ်ထိုးရတာ။ဟိုအဲ့လိုဓာတ်တွေကြော်နေသွားတာတွေနောက်တကယ်လဲရခိုင်ဘက်ကပိုအာယုံဆိုင်တော့ဒီဘက်ကဟာဟုတ်နော်တိတ်ပြီးတော့မျက်ခြေနည်းနည်းပြက်တယ်ဆိုတော့အာမျိုးပြောတော့ပါလေဆရာအဲ့တော့ကျွန်တော်တို့2019ငြိမ်းငြိမ်းနဲ့အခု2018ပေါ့ဆရာရဲ့ကျွန်တော်တို့ဆရာဆောင်းတရုတ်ရဲ့နိုင်ငံရေးမှာဂျာဝင်မှုကြောင့်မြောက်ပိုင်းကတော့နည်းနည်းလေးပိုပါလာနေတဲ့ဟာမျိုးပြောတယ်ပေါ့ဆရာရဲ့အဲ့တော့2018ကိုလည်းတကယ်တမ်းအခုဒီအထူးသဖြင့်တော့ NLD ရဲ့လုပ်ငန်းရှင်ဖြစ်တဲ့ကျွန်တော်တို့ငြိမ်းငြိမ်းရေးဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်ရေးဒီမိုကရေစီရေးတွေပေါ့ဆရာရဲ့ဘာတွေကိုအရေးတကြီးလုပ်ဖို့လိုလဲတကယ်ရောကျွန်တော်တို့အရင်2019နဲ့ပို့ပြီးတော့ဒီငြိမ်းငြိမ်းရေးလုပ်ငန်းရှင်တွေမှာပို့ဖို့ပါဝင်လာနိုင်ခြင်းပါလေရှိလေအရေးကြီးပါလို့တို့လေအဲ့ဒါဆရာပြည့်စွာပြောပေါင်းကြကျွန်တော်အမြင်ကတော့ Federal တို့ဓာတ်တွေဆိုတာကျွန်တော်တို့ကပြောနေတာတော့တော်ကြာအချိန်တစ်ခုရှိလာပြီပေါ့ဒါပေမဲ့လက်တွေ့ကကျွန်တော်တို့ဘာလုပ်ပေးလဲလက်တွေ့ဘာမှမပေးရင်တော့ကျွန်တော်တို့ကဒါတွေကကြားနေမှာဆိုတော့အခုပြည်내ခွင့်ရေးနဲ့ပတ်သက်လို့ကျွန်တော်ဘိုင်လောင်းနဲ့ပေးလို့မရအောင်တော့ပင်လုံးကြီးလာကမှာဆွေးနွေးတာတပိုင်းပေါ့ဘိုင်လောင်းနဲ့ကျွန်တော်တို့အသီးမပြုတ်ပြီးချပေးလို့ရတာလည်းရှိတယ်ကျွန်တော်အချိန်ချင်းပြောပြီးလို့ပေါ့ဟိုပြင်းနေတခုမှာဟိုတယ်လုံးဆောက်ရင်တောင်ဒီပြည်တော်စုဝင်ကြီးစီလာရတယ်။သူ့ပြင်းနေအဲ့လောက်ချပေးလို့မရဘူးလား။နော်။နော်သူ့ပြင်းနေထူချခြင်းနဲ့တချို့ဘတ်ဂျက်တွေတိုးချပေးလို့မရဘူးလား။ဆုံးဖြတ်ချက်တွေချပေးလို့မရဘူး။ဒါပေမဲ့လက်တွေ့မှာကျွန်တော်တို့ကဖယ်ရယ်လို့ပြောနေမယ်။ပြီးခဲ့တဲ့လပိုင်းကရခိုင်ပြည်နယ်လွှတ်တော်မှာတင်အဆန္ဒခွဲယူရင်းနဲ့ပတ်သက်လို့တင်တာ။နော်။ကန့်ကွက်တဲ့လူကကန့်ကွက်တာပါ။နော်။တမလသာကိုယ်စားရေးနဲ့တချို့ကန့်ကွက်ကြ။ဆိုတော့ဖယ်ရယ်လို့ပြောတဲ့အချိန်မှာဒီတင်အဆန္ဒခွဲယူရေးကိစ္စကိုကျွန်တော်တို့ကမစဉ်းစားဘူးလား။ဒါဒီလက်တွေ့ပြဿနာတွေကိုကျွန်တော်တို့ကတစ်ဖက်ကလည်းပင်လုံးညီလာခံလုပ်ပါဆွေးနွေးပါတစ်ဖက်ကလည်းတန်တယ်များအခွင့်အရေးပေးပါနော်ဥပမာဆိုတော့အာချေးပြည်နယ်ကိုအင်ဒိုနီးရှားမှာအာချေးပြည်နယ်ဒီကိစ္စနဲ့ပဲတိုက်ကြခဲ့ကြတာပဲနှစ်ဝိုင်းကြီးရသွားတဲ့အချိန်မှာတရားစတာခွဲယူအာချေးပြည်နယ်ကို 75% ပေးတယ်နော်85ရာခိုင်နှုန်းပေးတယ်အင်ဒိုနီးရှားဘူဆိုတာ25ရာခိုင်နှုန်းမှာယူတယ်ဒီလိုအခြေအနေမျိုးကြီးလည်းရှိတယ်ဆိုတော့ကျွန်တော်တို့လည်းအခုအများကြီးသွားလေ့လာနေတာပဲဗျာနိုင်ငံပေါင်းစုံပတ်ပြီးတော့အဲ့တော့ကျွန်တော်တို့ ਨੇ ကောင်းတဲ့အချက်လက်တွေတိုင်းသားတွေကိုကျွန်တော်ချပေးချပီးရင်ဆိုဟောငါဒီအစိုးရဒီဖရန်နဲ့ပတ်သက်ဓာတ်နေပတ်သက်ငါတို့ခွေးကြီးတွေပေးနေတယ်ဆိုရင်ကျွန်တော်တို့ကဒီအလားလာကောင်းတွေပို့ရဥမာဆိုရဥမာဆိုရခိုင်မအူအေးတိုက်ပွဲတွေဖြစ်တယ်ပေါ်လာတယ်ဒီပြဿနာဘယ်လိုရှင်းမလဲငင်းငင်းဆွေးနွေးပွဲတွေရှင်းလို့မရဘူးကျွန်တော်ဥမာဆိုတော့ရခိုင်လူလူရဲ့ခန်းစားချက်ကရခိုင်အမျိုးသားပါတီ AMP ပေါ်လာတယ်နော်သူကသူအကွဲပြဲဖြစ်တာမဖြစ်တာထားသူကသူဒီအမျိုးသားပဲလို့စုပြုံမဲပေးတယ်နော်ပြည်နယ်လွှတ်တော်မှာအသာစီးရဒါဥပဒေကြောင့်ရသွားတယ်ဒါပေမဲ့ပြည်내လွှတ်တော်မှာအသာစီးရတယ်သူအစိုးရဖွဲ့ခွင့်မရှိဘူးအဲ့တော့နောက်တစ်ခုကပြည်내လွှတ်တော်ကဥရီဆုံးဖြတ်ချက်တင်ရသည်တပတ်မှအကောင့်တွေဖော်လို့မရဘူးနော်ဆုံးဖြတ်ချက်ချလဲသူကပြောင်းစုဆိုတော့တိုက်တွန်းတာပဲပြောင်းစုဆိုတော့လှုပ်ချင်လဲလှုပ်တယ်မလှုပ်ချင်လဲမလှုပ်ဘူးအတိမပြည့်ရင်လဲပြည့်တယ်မပြည့်ရင်လဲမပြည့်ဘူးဆိုတော့အခန့်ခန္ဓာပြောင်း
အဲ့တော့ဘာဆိုဒါဆိုငါတို့လက်နက်ကင်တိုင်မှာရမှာပဲဆိုလက်နက်ကင်ပဲရောက်သွားအေးအေးစီရောက်သွားကြအဲ့လိုတွေဖြစ်အဲ့တော့တကယ်တမ်းသာအခွင့်အရေးတွေပေးတယ်ဆိုရင်ဘယ်လိုလက်နက်ကင်တိုင်ဟာငါတို့တိုင်းသားအခွင့်အရေးတွေတကယ်ရတယ်ဒီခွင့်အရေးရတယ်ဒီတန်စရာဇာတာနဲ့ပတ်သက်ငါတို့ပြည်နယ်တဲ့လောက်အကျိုးရှိတဲ့ဟာတွေရတယ်မြင်သာထင်သာပေါ့နော်ပွင့်ပွင့်လင်းလင်းဟာဒါကခံရထွက်တဲ့တန်စရာဒါကချင်းထွက်တဲ့တန်စရာဘလောက်ရှိတယ်အဲ့တော့ရရင်တော့ဘလောက်ဒီဒီပြည်နယ်တဲ့ပေးတယ်ဆိုတာမျိုးကျွန်တော်တို့ကစော်စီလုတ်ပေးနိုင်ရင်ဘယ်တိုင်းသားမှာဟိုအသေးခံကြီးမတိုက်ဘူး။အဲလက်နက်ငယ်တိုက်တာလူသေးတဲ့ကိစ္စအောင်။နော်။အဲ့ဒါမျိုးဘိုင်လောနဲ့တန်တယ်များကျွန်တော်တို့ကြားထဲမှာလှုပ်ပေးသွားဖို့လိုအပ်မယ်လို့ကျွန်တော်တို့မြင်ပါတယ်။ဟုတ်ကဲ့ခင်ဗျာ။ဆရာကတော့ဒါညဉ့်ညဉ့်ပြောရင်ဖက်ဒရယ်ကိစ္စပါလာတယ်။ဖက်ဒရယ်ရဲ့အနေသားကတော့ကျွန်တော်ကအာဏာခွဲဝေရေးလို့နော်တန်ရင်ဇာတာတွေခွဲဝေမယ်။အဲ့လိုပဲကျွန်တော်တို့အခွန်အခခွဲဝေမယ်ပြီးတော့မှဘယ်လိုနေကြမလဲဆိုတဲ့ဟာကိုပြောကြတယ်။အဲ့ဒါတွေကိုတကယ်တမ်းဒီကြေရောက်မလုတ်ပေးနိုင်ခဲ့လို့ဒီဟာဒါလိုမျိုးဖြစ်တယ်2018မှာတော့လုတ်ပေးနိုင်နေဆိုတဲ့ဟာကိုဆွေးနွေးတော့ပါတယ်ဆရာစီရဲ့သူလည်းကျွန်တော်တို့တကယ်2018မှာပေါ့ဗျာဒီ2019နဲ့ပို့ပြီးနှိစက်မဲ့နော်ငြိမ်းငြိမ်းရေးရောဆိုရင်ဖက်ဒရယ်ရေးရောကျွန်တော်ဒီမိုကရေစီရောအရေးတကြီးဘာတွေလုပ်ဖို့လိုလဲဘာတွေမျှော်လင့်လို့ရလဲဗျာအဲ့ဒါကိုဖြည့်ဆွဲဆွေးနွေးပြပါဦးဗျာဖက်ဒရယ်ကတော့ကျွန်တော်နှစ်ခုပေါ့တစ်ခုကတော့ဒါလက်ရှိအနေအထားမှာကိုကျွန်တော်တို့ကဒါဒီဖက်ဒရယ်ပြည်ထောင်စုကျွန်တော်တို့တိစောက်ဖို့နောက်တစ်ခုကတော့ဘာလဲဆိုတော့ငြိမ်းချမ်းရဖို့အတွက်ဒီဖက်ဒရယ်မူတွေကိုကျွန်တော်တို့ချမှတ်တဲ့အခါမှာဘယ်လိုတွေကျွန်တော်တို့ချမှတ်မလဲဟောနှစ်ပိုင်းပေါ့နော်အဲ့တော့ငင်းချိုင်းပွဲမှာတော့ကျွန်တော်တို့ကတောက်လျှောက်ကျွန်တော်တို့ဆက်ဆွေးနွေးနေဦးမှာပဲဆွေးနွေးနေတဲ့အခါမှာလည်းဘာလို့တွေ့လာရလဲဆိုတော့သူဖြင့်တက်မတော်ချမ်းနဲ့ကျွန်တော်တို့တိုင်းသားလက်နက်ကင်ချမ်းမှာဖက်ဒရယ်ဆိုတာကိုသူကနားလည်မှုပို့ပို့ပြီးများလာတာကိုတွေ့ရတယ်သူတို့အိမ်စာလုပ်တယ်ပေါ့နော်အိမ်စာလို့တော့ဆွေးနွေးတဲ့ဟာတွေကတဖြည်းဖြည်းနဲ့ကျွန်တော်တို့အသေးစိတ်လာတယ်ကျွန်တော်တို့အဆင်မြင့်လာတယ်ပြောအောင်အဲ့တော့ဒါအရင်လွန်ခဲ့တဲ့3-4နှစ်လောက်ကနေစာရင်ကျွန်တော်တို့ဖက်ဒရယ်ဆိုတာစကားပြောလို့အရင်တမရဆိုရလို့လက်ထက်မှာဆိုစကလုံးတော်တုံးလုံးမရတဲ့အခြေအနေအနေအခုကဖက်ဒရယ်ဆိုတာကဒါနှစ်ဖက်လုံးကကျွန်တော်တို့နှစ်ဖက်ပဲပြောပြော3-5ဖက်ပဲပြောပြောသူတို့အကုန်လုံးကကျွန်တော်တို့လက်ခံလာတဲ့ဟာဖြစ်လာတယ်ပေါ့နော်အဲ့ဒါ2019မှာကျွန်တော်တို့ပို့ပြီးတော့ပြည်ကျင်းလာတယ်ငြိမ်းချမ်းဆွေးနွေးပွဲတွေမှာလည်းကျွန်တော်တို့အဲ့ဒါတွေ့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုကကြတော့ဗာလဲဆိုတော့အဲ့လိုဆွေးနွေးနေတဲ့အချိန်တွင်းမှာပဲဒီလက်ရှိ2008အခြေခံဥပဒေအောက်မှာကိုကျွန်တော်တို့ကဖက်ဒရယ်အဖြစ်နဲ့ဆက်သွားလို့ရအောင်လှုပ်ထားလို့ရတာတွေရှိတယ်တချို့ဟာတွေလည်းလှုပ်ဖြစ်တယ်ပေါ့နော်ဥပမာထားပါတော့ဒီမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဆိုရင်သူကပြည်နယ်နယ်တိုင်းတွေကိုဆိုရင်သူကပြည်နယ်နယ်တိုင်းကော်မရှင်တွေကဒါဒေါ်လာ5သန်းအောက်ဆိုရင်သူကသူဖြတ်လိုက်ဒေါ်လာ5သန်းဆိုတော့မြန်မာငွေဆိုရင်တော့တိန်း6000လောက်ရှိမယ်အဲ့ဒါမျိုးလောက်ဖြတ်လိုက်ဆိုတဲ့ဟာမျိုးအဲ့ဒါမျိုးလေးတွေခွဲပေးလာတာမျိုးရှိတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေလှုပ်လာနိုင်နေဆိုရင်ဒီငြိမ်းချမ်းရေးဘက်ကိုသွားနေတဲ့အချိန်ကျွန်တော်တို့ညှိနေကြတဲ့အချိန်မှာတစ်ဖက်မှာလည်းဖက်ဒရယ်ရဲ့အကျိုးကိုဒါလက်ငင်းကျွန်တော်တို့ခံစားရမှာပေါ့နော်အဲ့ဒါလေးတစ်ခုရှိတယ်ပြောဒီမိုကရေစီဘာညာကြတော့ကျွန်တော်တို့ကဒါတိတ်တော့ပြောစရာတော့တိတ်မရှိဘူးနော်ဒီမိုကရေစီမှာကြတော့ကျွန်တော်တို့ကဒီသူ့ရဲ့ဒီအများပြည်သူပြောရေးပိုင်ခွင့်တော့ဘာလို့ဥမာ freedom of expression လို့ဟာမျိုးဒါလို့တွေကကျွန်တော်တို့ကမြင်သာလာမယ့်ဟာတွေဖြစ်တယ်ပေါ့နော်ဒါပေမဲ့အကြောင်းမျိုးမျိုးကြောင့်မဟုတ်လို့ဒါလေးတွေက2019မှာနည်းနည်းလေးနောက်ကိုပြန်ဆုတ်လာတာမျိုးရှိရတယ်ဥမာတရားစွဲတာလို့ဟာမျိုးနောက်ပိုင်းတော့ပြန်လျှော်ပေးလိုက်ပေမဲ့ဒါလေးကလူတွေတချို့ကတော့နည်းနည်းစိုးရိမ်သွားတာတွေကျွန်တော်တို့ကရှိတယ်ပြီးတဲ့အခါကျတော့ကျွန်တော်စိတ်ထင်တာမျိုးရဲဘယ်နဲ့မျိုးနယ်မှာလည်းမသိဘူးဒါဆန္ဒပြလို့မရဘူးလို့ဘာလို့ပြောလိုက်တဲ့ဟာမျိုးတွေရှိတယ်။ဒါလေးတွေကကြတော့သူကတိတာမြင်တာတဲ့ခါကြတော့ကျွန်တော်တို့အနေနဲ့အကဲမဖြတ်နိုင်ရင်တောင်မှဒါနိုင်ငံတကာကဒါဒီမိုကရေစီစံတတ်မှတ်ရေးအဖွဲ့အစည်းတွေကသူခုနကလိုပေတယ်နဲ့သူကပေးနေမှာဖြစ်တယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ကဘာလို့လိုချင်တာလဲပေါ့နော်။ကျွန်တော်တို့ကတေချာပြတ်ဖို့လိုပါတယ်။ဟိုတောင်တင်းနဲ့ဆိုရဒီဖွံ့ဖြိုးမှုဖြစ်အောင်ဟိုတွားမဲ့ဆိုရကိုလိုချင်တာလားဒါမှမဟုတ်ဘဲနဲ့လည်းဒီမိုကရေစီပုံစံနဲ့ဆိုရဒီမိုကရေစီစနစ်ပုံပြပြင်လာဖို့သွားမှာလာပါတော့တခါလေးကျအဲ့နှစ်ခုကစန့်ကျင်ပဲဖြစ်နေတယ်တခါလေးကျရင်ဒီဖွံ့ဖြိုးရေးအတွက်ဒါလုံးမဖြစ်မဲ့ချမဖြစ်မဲ့ဆိုပြီးတော့ဟိုအစိုးရကဒါသူတို့ပြောတာပဲလုပ်လို့ဒါမေးခွန်းမထုတ်နဲ့လို့ပြောလိုက်ရင်ဘယ်ဘက်ကိုရောက်သွားလဲဆိုဒီမိုကရေစီမဆန်တဲ့ဘက်ရောက်သွားတယ်ဒီမိုကရေစီဖြစ်ပြန်တော့လေဟာဝိုင်းဆွေးနွေးကြပါညာဆိုတော့ကြန့်ကြာတယ်ဆိုတော့ယူဆတာလည်းရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒါဒီမိုကရေစီလဲဆန်အောင်တစ်ဖက်မှာကျွန်တော်တို့ကဒီမိုကရေစီစနစ်ကိုစောင့်နေတာဖြစ်တဲ့အတွက်ဒီမိုကရေစီစနစ်လဲကျွန်တော်တို့တိုးတက်လာအောင်ပြီးတဲ့အခါကျတော့နိုင်ငံဖွံ့ဖြိုးရေးလည်းလုပ်နိုင်အောင်အဲ့နှစ်ခုကိုကျွန်တော်တို့ကပါလာလဖြစ်အောင်ကျွန်တော်တို့ကဘယ်လိုသွားမလဲပေါ့နော်အဲ့ဒါကတော့အခုချိန်မှာဒီမိုကရေစီရဲ့ဒါလက္ခဏာဖြစ်တဲ့ဒီဒေါ်စန်းစုကြည်အာဏာရနေတဲ့အချိန်ပေါ့နော်ဒီချိန်မှာမှဒီမိုကရေစီနိုင်ငံဟိုမတည်ဆောက်နိုင်ရင်မတွန်းနိုင်ရင်ကြတော့ကျွန်တော်တို့ကနောက်နှစ်နှစ်သုံးနှစ်နေမလွယ်ဘူးပေါ့နော်ကျွန်တော်တို့အဲ့လိုမြင်ပါဟုတ်ကဲ့ခင်ဗျာဥမာပြည်ညညမှာဒီလိုဆန္ဒပြုရင်ဒီစကားဝိုင်းဒီမှာပဲညံပါလေဒီစီစဉ်ကိုကြည့်ရှုအားပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ